မင်္ဂလာပါ AWR Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ပေါ်တူဂီနိုင်ငံရဲ့ဟိုတယ်တစ်ခုမှာဖောက်ပြန်ခဲ့တယ်လို့သတင်းတွေထပ်ပေါ်နေခဲ့တဲ့မနက်ထူရဲ့ကြောင်းလေးကိုတင်ဆက်ပေးကြပါမယ်။ဘာကြောင့်ပရမမခရစ်စတီယာနိုအနေတို့ကလက်ရှိမှာချစ်သူဂျော်ဂျီနာနဲ့အတူတပ်သမီး9ယောက်ရဲ့ဖခင်တူဦးလည်းဖြစ်ပါရစေ။ဆော်ဒီကလပ်အင်နာစာတင်မှာကမ္ဘာဆန်ရည်နဲ့လာဆောင်နဲ့ကစားနေတယ်လို့ဘောလုံးလောကမှာလည်းဆယ်စုနှစ်နှစ်ခုနီးပါထိတ်ဆုံးစင်မာကြီးပဲရည်တည်နိုင်ခဲ့တာဖြစ်ပါရစေ။ဒီလိုရက်တီနေအောင်လေရိုနယ်ဒိုဟာသူ့အောင်မြင်မှုတွေအတွက်ဘောလုံးဆိုလာကူပဲခေါင်းထဲမှာထည့်ထားခဲ့ပါရီ။ဒါကြောင့်လေရိုနယ်ဒိုဟာသူ့ရဲ့အောင်မြင်မှုမြင်မာသလားဆိုရလေအလွန်ကြည်သူဖြစ်ပါရီ။ဒါပေမဲ့ဂျော်ဂျီနာနဲ့ချစ်သူတွေဖြစ်ခဲ့ပြီးရင်တော့ရိုနယ်ဒိုဟာတစ္ဆာရှိရှိလက်တွဲခဲ့ပြီးအနာပြူတွေမှာတော့ရခင်ယူဆောင်ကသူ့ရဲ့မိကိုတမိုးမထားလို့လမ်းခွဲခဲ့တယ်ဆိုပြီးဖြစ်ခဲ့ပူပါရီ။ဒါကြောင့်အသက်38နှစ်အရွယ်ရိုနယ်ဒိုကချစ်စားမိုင်းကျဆင်းချိန်ရောက်ခဲ့ပေမဲ့သူ့ရဲ့ဘောလုံးပေါ်ပြင်းပြတဲ့စိတ်ဓာတ်မိသားစုနဲ့ဇနီးပေါ်တမိုးထားမှုတွေဟာပရိသတ်တွေအတွက်တော့ပြဿနာပြုစရာဖြစ်လာခဲ့ပါရီ။ဒါပေမဲ့မကြခင်ရပိုင်းကတော့ Venezuela model လည်းဖြစ် vlogger တဦးလည်းဖြစ်တဲ့ George Lara ဆိုသူဟာသူမနဲ့ Renato ကပေါ်တူဂီနိုင်ငံမြောက်ပိုင်းမှာရှိတဲ့ Subari Hotel တခုမှာတညတူတူအိတ်ကဲပူတယ်လို့ပြောကြလာပါတယ်။သူမပြောကြခဲ့တာကတော့ကမ္ဘာပလားဝင်ခွင့်အတွက်ပေါ်တူဂီအသင်းမြောက်မက္ကီဒိုနီးယားနဲ့မကစားခင်2022ခုနှစ်မတ်လ25ရက်နေ့မှာ Subari Hotel မှာအတူတူရှိခဲ့တယ်လို့ဆိုခဲ့ပါတယ်။ Renato ရဲ့ပြောရေးစုဝင်ရှိသူကတော့ဒီကိစ္စလေးပေါ်မှာဒါကတမင်တသက်အသေးဖြစ်တဲ့အနေနဲ့ပြောဆိုတာဖြစ်တယ်ဆိုပြီးခြေပါခဲ့ပါတယ်။ဒါပေမဲ့ George Lara ကတော့သူမဟာ Moretia Blogger တယောက်ဖြစ်တဲ့အတွက်အောင်မြင်မှုနဲ့ငွေကြေးချယူလို့မှုကြောင့်ဒါကိုပြောဆိုထားလာမဟုတ်ဘူးဆိုပြီးရှင်းပြထားပါတယ်။သူမပြောဆိုခဲ့တာကသူမအနေနဲ့ Renato တို့အသင်းကစားသမားတွေတူတူတဲချတဲ့ဟိုတယ်မှာသူမကလည်းတဲခုတ်ခဲ့တယ်လို့ဆိုပါတယ်။ထိုချိန်မှာ Renato ကသူမကိုအခန်းထဲမှာတွေ့ဖို့ချိန်ဆတဲ့ message ပို့ခဲ့ပါတယ်။သူမကတော့တမန်ပရိသတ်တဦးကိုတွေ့ဖို့ချိန်နဲ့ထင်ခဲ့ပေမဲ့တညကသူတူကုံဆုံးခဲ့ရတယ်လို့ပြောကြခဲ့ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်လို့အမှုအခင်းဖြစ်ပွားပြီးတရားရင်ဆိုင်ရတာမျိုးမရှိသေးပေမဲ့ Renato လိုကစားသမားတယောက်အတွက်ကတော့တကယ်ကိုစိတ်နှောက်ယှက်ဖြစ်စရာပဲဖြစ်ပါတယ်။တဲ့ဒီနေရတော့ဘသူကမှန်နေမှားလဲဆိုတာတိတိကျကျမသိရသေးပါဘူး။ဒါပေမဲ့ဂျော်ဂျီလာရာရဲ့အခုလိုသတင်းကြောင့်ရနယ်ဒိုအားအားလုံးရဲ့ဝေဖန်ခြင်းကိုခံနေရပါပြီ။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပိတ်သက်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြပြောကြခြင်းကျွန်တော်တို့ရဲ့ AR Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။